ါပါရှင်ကျမတို့မစ္စနာ TV News မှာကြိုဆိုပါရစေ။ကျမအခုရောက်ရှိနေတာကတော့ဒုတိယအဆင့်မြန်မာနိုင်ငံလီဆူယိုးရွာကိုရှိနေတကူပွဲတော်မှာဖြစ်ပါတယ်။ဒုတိယအဆင့်မြန်မာနိုင်ငံလီဆူယိုးရွာကိုရှိနေတကူပွဲတော်မှာပြသခဲ့တယ်။လီဆူယိုးရွာတမိုင်းဝင်သားလေကားတက်ပွဲ၊မိပုံနှင်းပွဲ၊လီဆူယိုးရွာအဆူအကတန်ပွဲ၊အားကစားပြန်ပွဲတွေနဲ့ပတ်သက်ပြီးတင်ဆက်တော်မှာဖြစ်ပါတယ်။ဒုတိယအဆင့်မြန်မာနိုင်ငံလီဆူယိုးရွာကိုရှိနေတကူပွဲတော်ကို February 14ရက်မှာ18ရက်နေ့ထိမြကြီးနားမြို့ရွှေပြည်တော်ကွက်တင်မှာရှိတဲ့မီဆူယိုးရာမနောကွေးမှာပြုလုပ်ခဲ့တာဖြစ်ပါတယ်။ပထမအကြိမ်မြန်မာနိုင်ငံမီဆူယိုးရာကွန်ရှိနေတိကိုပွဲတော်ကိုတော့2013တုန်းကမြကြီးနားမြို့ရံပိုရက်ကွက်မှာပြုလုပ်ခဲ့ပါတယ်။ဒီဒါတက်တယ်ဆိုတာကကျွန်တော်တို့လီဆူလူမျိုးတွေရဲ့ဟိုပါဘိုးဘွေးတွေကနေပြီးတော့မှဟိုပါပေါ့အဲရလာခဲ့တဲ့လီဆူအမွေနေ့တစ်ခုဖြစ်ပါတယ်အဲအဲ့တော့ဒီဒါတက်တာဆိုလို့ရှိရင်ကျွန်တော်တို့ခမားခုကျွန်တော်တို့ဟိုပေါ့နေ့400ကျော်ရှိပြီပေါ့ဒီဒါတက်တာကိုလေကျွန်တော်တို့ဒီမှာအခုမြန်မာပြည်မှာဆိုရင်ကျွန်တော်တို့ဒီလီဆူရိုးရာရင်ကျေမှုပွဲတော်တနိုင်ငါလုံးအတိုင်းတန်တယ်လို့တော့နှစ်ကျင်ရှိပြီနှစ်ကျင်ရှိတော့နှစ်ကျင်ဆုံးတက်ဖြစ်ပါတယ်ဗျမိပုံနင်းတာလဲသူနင်းသူဆိုပါပဲဒီကျွန်တော်တို့ပေါ့အာဖះပေးထားတဲ့ကျွန်တော်တို့လီဆူလူမျိုးဒီရဲ့ဟောပေါ့အဲတကူပေါ့ဖုံးတကူပေါ့အဲဒီမိပုံနင်းတာတို့ဓာတ်တက်တို့ဆိုတော့တာမန်လိုကလည်းတက်လို့မရဘူးပေါ့အဲ့တော့သူတို့ဒီကတကယ်ဟောပေါ့အဲတကူရှိတဲ့လူတွေပြောရမှာပေါ့နော်ဟိုဒီဟာတက်တဲ့ချိန်မှာလဲသူတို့ဒီတိုင်းပစ္စလက်ခတ်တက်လို့မရဘူးသူတို့ကသူတို့ခြံနဲ့သူတို့ဝင်းနဲ့နေရတယ်အဲဒီအစအတော့ဆိုတာကအစကျွန်တော်တို့ကသူတို့ထင်းကအစပေါ့လေဒီချက်ပြုတ်တာအစသူတို့ဟာနဲ့သူတို့လို့ရတယ်ကျွန်တော်တို့ကပေးလို့မရဘူးအဲ့တော့သူတို့ဒီဟာကိုနင်းတော့မယ်ဆိုလို့ရှိရင်အဲမိပုံနင်းမယ်ဓာတ်တက်မယ်ဆိုလို့ရှိရင်ကြိုတင်တလလောက်ပေါ့နော်တန်တန်ရှင်းနေရတယ်အဲတက်လို့စားပြီးတော့အဲကြင့်ကြံနေရတာပေါ့အဲဒီဒါကြောင့်မို့တက်နိုင်တာပေါ့လေဒီမိပုံနင်းတာနဲ့ဓာတ်တက်တာတော့ခုစလုံးအတူတူပဲကြင့်ကြံရတာပေါ့အဲတမန်လိုကတော့ဘလို့မှလုံးလို့မရဘူးပေါ့ဓာတ်လေကတက်အောင်မြင်သွားရင်ဒီမိပုံဂျီနီအောင်မြင်သွားတဲ့အခါမှာကျွန်တော်တို့သဝိနေရေဆံရေစဘာပေါ်များကျော်ကနဲ့အထင်အမှတ်အနေနဲ့ကျွန်တော်တို့ဓာတ်လေကတက်ရခြင်းကျွန်တော်တို့မြေပုံနေရခြင်းဖြစ်ကြောင်းကျွန်တော်တို့ဖိုးဖွားကကနဲ့ကျွန်တော်တို့တိရှိရပါတယ်ကျေးဇူးအားပေးကြတဲ့ပရိသတ်များကိုအထူးပင်ကျေးဇူးတင်ရှိပါတယ်။ကျွန်မအဲလစ်ဘတ်ပါကျေးဇူးတင်ပါတယ်။